Okay, you know who the scan pad or the chair play map your body. Scan pad out of the software scan pad is always on the episode scan. The chars away in Palaya, Damoye, General scanner. Kumila machila biso ino di ma installation kuya ma pare software pare era ne palu yare di option scan no the cha software shi yo no general ku di Photoshop ya ni pata wo pya pi ma phit pare Photoshop ya ni pha ma so ino file ya ni ma import Photoshop ma ta khare da print lo ya pin lo ya bono site ba thai chin ne thai lo ya de import ya ni option L260 ba ku chai tha L260 so Photoshop ma ta khare pin ma da ta khare print lo ya me piကျွန်တော်နေပါချိန်ကြလို့ရတယ်လေချိန်လို့ရတော့ဒီကနေဒါလောက်တာပိုရအဆင်ပြေမှာပေါ့နော်ဒါ option scan ဆိုရင်မှဒါထွက်လာရင်ဒါ document type ကတော့ကျွန်တော်တို့ဒီဥစားအမျိုးအစားပေါ့ဒီ document source ကတော့ဒီမှာ reflective ကိုယူမယ်ဒီမှာကျတော့ document source မှာဒါ scanner glass ပေါ့နော်ဒီမှာကျတော့ဓာတ်ပုံဆိုရင် photo ပေါ့ကျွန်တော်ဒါအခုကတော့ photo ပဲယူလိုက်မယ်ဒီရောက်က image type ကကျတော့ image ဒါဥစား color ရဲ့အမျိုးအစားပေါ့နော်resolution ကတော့ color ရဲ့ဒီအရောင်ပါဝင်တဲ့ နှုန်းပေါ့ဒီမှာကျွန်တော် preview နဲ့ကြည့်လိုက်ရင်ဒါဥစားထဲမှာ scanner ထဲမှာရှိတဲ့ဟာသူမှာပြလာပြီမှာပေါ့နော်အဲဒီချိန်မှာကျွန်တော်ဒီ scanner ကိုအပုံဖွင့်လို့မရပါဘူးဒီမှာဆိုရင်လူချင်းလောက်ကိုကျွန်တော်ဆက်လက်မှတ်လို့ရတယ်နှစ်ခုသုံးခုအဲ့လိုမျိုးမှတ်နေရတယ်ဒီကလေးမလို့ဆိုရင်လည်းဒီကနေမှာဒီ result လေးကိုနှိပ်လိုက်ရင်ဒါပြတ်သွားမှာပေါ့နော်ဒါအခုတော့အကုန်လုံးဟိုတရွက်လုံးဖတ်မယ်ဆိုတော့အကုန်လုံးဆက်ရွက်တရွက်လုံးကိုဆက်လက်လုပ်မယ်ဒါတော့အခု sample ပြထားတဲ့ဒါဆက်ရွက်ပေါ့နော်ပြီးတော့ဆိုမှ scan ကိုနှိပ်ပြီးမှဒါ scan ဖတ်မယ်ပေါ့နော်ဒါ scan ဖတ်တဲ့အချိန်မှာဒါခုဆက်ထဲမှာရှိတဲ့ဆက်ရွက်ကိုဒါ scan ဖတ်နေရပေါ့အဲ့ချိန်မှာလည်းကျွန်တော်ဒီ scanner ဖုန်းကိုဖွင့်လို့မရဘူးပေါ့နော်ဒါဆက်ရွက်တရွက်လောက်ဆိုတော့ဒါခဏတော့စောင့်မိရမှာပေါ့နော်ဒါဆိုတော့ scan ဖတ်တာဟာထွက်လာပြီပေါ့နော်ဒီမှာကျွန်တော်ခုနက scan ဖတ်ထားတဲ့ဒီ app ဆုံးကိုဒီရဲ့ window လေးကိုအရင်ပိတ်လိုက်မယ်ပေါ့နော်ပိတ်လိုက်ရင်ဆိုတော့ဒါ scan ဖတ်ထားတဲ့ဟာလေးရပြီပေါ့အခုဒီဆရာအဟောင်းမျိုးဖတ်ထားရဲဆိုတော့အရောင်တွေကတော့တိတ်အဆင်မပြေဘူးပေါ့နော်ဒီမှာဟိုညစ်ပတ်နေတဲ့ဟာတွေရှိနေရဲဆိုတော့နည်းနည်းအလင်းမောင်ပြန်ချိန်မယ်ဆိုရင်တော့ဆိုတော့ဒီ image ကနေမှာ adjustment ကနေမှာ brightness and contrast ကနေချိန်လို့ရတယ်ဒါမို့ရင်ဒီ select အောက်ကနေ color range ကနေ select မှတ်ပြီးမှမလို့တဲ့အပိုင်းတွေပေါ့နော်ဒါအောင်ဖြတ်လိုက်ရတယ်ပေါ့နော်ဒါပေမဲ့ကိုကတော့အရောင်တစ်ခုတည်းမဟုတ်တော့ select လုပ်လို့အဆင်မပြေဖြစ်တဲ့ image တွေကနေမှာ brightness and contrast ကနေအရင်ဆုံးအခုဒါအချမ်းအနေနဲ့ဒါချိန်လိုက်မှာပေါ့နော်ပြီးတော့ကျွန်တော်ဒီအရောင် select လုပ်ပြီးဖြတ်တာကိုပြန်ပြပေးပါမယ်ပြီးကြမှာဒါ okay နေလိုက်ရင်ဒါနည်းနည်းပုံမှန်နည်းနည်းဖြူရပါတော့နော်အဲ့ဆိုရင်တိုင်းရဆိုရင်တော့ save file နဲ့မှာ save လုပ်မယ်
ပြီးကြမှာကိုသိချင်တဲ့နေရာပေါ့နော်ကိုသိချင်တဲ့နေရာမှာတော့ဒီမှာ save လုပ်မှာအခုတော့ကျွန်တော် desktop အောက်မှာသိမယ်ဒီမှာ file name မှာကိုလိုချင်တဲ့ file name တစ်ခုထည့်မှာဒါသူ့ format ကကြောဒီကလေးကျွန်တော်တို့ဒီပြန်ပြင်ရမယ့်ဟာတွေဥမာစာထည့်တာတော့ဘာလို့ပြန်ပြင်မဆိုရင်တော့ဒါ Photoshop နဲ့သိမယ်ပေါ့နော်ဒီလိုတပ်ပုံတိုင်းသိမယ်ဆိုတော့ JPG ပြီးမှ save ကိုလုပ်မယ်ဒါ image ဥစားမှာ quality ကတော့တကယ်လို့အကြီးထုတ်မယ်ဆိုရင်တော့ quality ကိုများထားမယ်ပေါ့နော်တကယ်လို့နည်းနည်းပဲဒီစာရဲ့အတိုင်းပဲထုတ်မယ်ဆိုတော့ quality ကိုတုံးလီလောက်ဆိုရပါပြီပြီးမှ okay ဒါဆိုရင်တော့ကျွန်တော်တို့ဒါသိမ်းတဲ့ file ကိုဒါ desktop ပေါ်မှာရှိနေပြီပေါ့နော်ဒါတော့ဒါ scan ဖတ်ထားတယ်ခုနကဒီစာရွက်လေးပါကျွန်တော်ဒီတခါလဲထုတ်မယ်ဆိုတော့ file နဲ့နေမှာ print ပေါ့နော် file နဲ့နေ print အခုဒီ L60 ကျတော့ဒါ color printer ဆိုတော့ကိုချိန်ထားတဲ့ printer ကိုယူမယ် color printer ဆိုတော့ဒီ user မှာ preset မှာကျွန်တော်တို့ဒီဟောလုံးပေါ့နော် copy မှာတော့ဘယ်နဲ့စုံထုတ်မလဲ preset မှာကျတော့ဒါသူရဲ့ setup ကိုအနေနဲ့ချိန်လို့ရပါတယ်ဒီနေ့မှ download အလျားလိုက်ကျွန်တော်ဆက်ရက download ဆိုဒီမှာလည်း download ဖြစ်ရမှာပေါ့နော်ပြီးမှတိုက်ခါကျတော့ plain paper ဆိုရင်ဒါ user ရတဲ့ထုတ်တယ်တကယ်လို့ဓာတ်ပုံတွေထုတ်မှဆိုရင်တော့ photo ပေါ့နော် photo paper Epson mate ဒီမှာယူလို့ရတယ် standard ကတော့ပုံမှန်ပေါ့တကယ်လို့ high ဆိုရင်တော့ quality ဒီထက်ပိုကောင်းတဲ့ဟာပေါ့ draft ကတော့အချမ်းထုတ်တော့color ကျတော့ကျွန်တော် color နဲ့ထုတ်မယ် grayscale ဆိုရင် black and white ပေါ့ပြီးမှ okay ပြီးမှဒါ print လုပ်လိုက်ဆိုရင်ဒါ printer မနေဒါထွက်လာမှာဖြစ်ပါတယ်